မင်္ဂလာပါကလေးတို့ရေဒီချက်အစတာရဲ့သင်ခန်းစာအချိန်လေးပြန်လည်ရောက်ရှိလို့လာပါပြီ။ဒီနေ့ဒီချက်အစတာနဲ့တူအင်္ဂလိပ်ကိန်းသစ်များကိုလေ့လာကြရအောင်နော်။အခုလေ့လာမယ့်သင်ခန်းစာလေးကစာမျက်နှာ၄မှာရှိတဲ့ One More Fight ဒီဂိမ်းများရေတွက်ခြင်းဖတ်ခြင်းရေးခြင်းများအကြောင်းကိုလေ့လာမှာပဲဖြစ်သူတင်ချာကိန်းလေးတွေကိုမလေ့လာခင်ဒီချက်ကကလေးတို့နဲ့အတူတူတချင်းလေးတစ်ပုဒ်ကိုကြည့်ဆိုခြင်းနဲ့တချင်းလေးရဲ့နာမည်က I Caught a Fish Alive ဒီတချင်းလေးကိုကလေးတို့နဲ့အတူတူမသိဆိုခင်ဒီချက်ကအစားဆုံးတစ်ခေါက်အရင်ဆိုပြမယ်ဒီချက်ဆိုပြနေတော့မှကလေးတို့ကလိုက်နာထောင်ပေးရမယ်နော်ကလေးတို့စနစ်ဖြစ်ပြီဆိုရင်ဒီချက်ကစဆုပ်လိုက်တော့မယ် 1 2 3 4 5 Once I caught a fish alive Why did you let it go Because it bit my finger so Wait Finger did it by the little finger on my right. 1, 2, 3, 4, 5. Once I caught a fish alive. အခုဒီချက်ကတချင်းလေးကိုအစားဆုံးတစ်ခေါက်ဆိုပြပြီးသွားပြီဆိုတော့ဒီတခါကလေးတို့ကိုတချောင်းလေးနဲ့တိုက်ပေးမယ်။ကလေးတို့ကဒီချက်နောက်ကနေလိုက်ဆိုပေးရမယ်နော်။ကလေးတို့စဉ်းစားဖြစ်ပြီဆိုရင်စလိုက်ကြရအောင်။One, two, three, four, five. Let's open up our clear. Once I caught a fish alive. Now let's open up our. Why did you let it go? Open up our way. Because it bit my finger so. Open up our. Which finger did it bite? So be careful, okay? The little finger on my right. So be careful, okay? 1, 2, 3, 4, 5. Now call it so be careful. Once I caught a fish alive. So be careful, okay? ကလေးတို့ကအရန်တော်တာပဲဒီချက်နောက်ကနေတိတိချာချာကိုလိုက်ဆိုပေးကြတယ်နော်အဲဆိုရင်ဒီချက်နဲ့နောက်တစ်ခါတော့တူတူထပ်ဆိုကြရအောင်ကလေးတို့စနစ်ဖြစ်ပြီဆိုရင်ဆက်ဆိုကြရအောင်နော် 1 2 3 4 5 Once I caught a fish alive Why did you let it go Because it bit my finger so Which finger did it bite? The little finger on my right. 1, 2, 3, 4, 5. Once I caught a fish alive. အခုဒီချေတို့ကတချင်းလေးတွေအတူတူတည်ဆူပြီးသွားပြီဆိုတော့ကိန်းငန်းလေးတွေကိုစတင်ပြီးလေ့လာကြရအောင်နော်။အခုလေ့လာမှာက1 မှ 5 ဒီကိန်းများရေးတွက်ခြင်းနဲ့ဒီချေတို့က1ကနေ 5 ဒီကိန်းများကိုရေးတွက်သွားမှာပဲဖြစ်တယ်။ဒီချက်ကအရှိကနေတလုံးချင်းစီကိုယူဆပြသွားမယ်ကလေးတို့ကဒီချက်နောက်ကနေလိုက်ပြီးတော့ယူဆပြရမယ်နော်ကလေးတို့စဉ်းစားဖြစ်ပြီဆိုရင်စလိုက်ကြရအောင် 1 လိုက်ဆိုပြကြပါအောင်ကလေးတွေ 2 3 4 5ကလေးတို့ကအရန်ကြော်တာပဲကွယ်ဒီတခါဒီချက်နဲ့အတူတူ1မှ5အထိကိုအတူတူယူဆကြရအောင်နော်ကလေးတို့စဉ်းစားဖြစ်ပြီဆိုရင်စလိုက်ကြရအောင်1 2 3 4 5ကလေးတို့ကအရန်တော်တာပဲအဲဆိုရင်နောက်တစ်ခုကိုဆက်သွားလိုက်တော့မယ်နော်အခုလေ့လာမယ့်သင်ခန်းစာလေးကသူငယ်နဲ့အင်္ဂလိပ်ကိန်းများကိုအသုံးပြုပြီးတော့လေ့လာမှာဖြစ်တဲ့အတွက်အခုလေ့လာမယ့်သင်ခန်းစာလေးကဒီကနေ့လေ့လာမှာကသူငယ်တဲ့အင်္ဂလိပ်ကိန်းများစာအုပ်ကိုအသုံးပြုပြီးတော့လေ့လာမှာဖြစ်တဲ့အတွက်ကလေးတို့ရဲ့စာအုပ်ကလေးကိုထုတ်လိုက်ကြရအောင်ကလေးတို့ရဲ့စာအုပ်ကလေးကအဝါရောင်လေးနော်ဒီကနေ့လေ့လာမှာလေးကစာမျက်နှာလေးမှာရှိတဲ့ number 3ရေးထွက်ခြင်းရေးဆွဲခြင်းဖတ်ခြင်းတို့အကြောင်းကိုလေ့လာမှာပဲဖြစ်တယ်အခုလေ့လာမှာက number 3ရေးဆွဲခြင်းနဲ့စာအုပ်ပေါ်ကနံပါတ်3လေးပေါ်မှာကလေးတို့ရဲ့လက်ချောင်းလေးကိုအသုံးပြုပြီးတော့ရေးဆွဲကြည့်မှာပဲဖြစ်တယ်
စပြီးတော့ရေးဆွဲရမယ့်နေရာလေးများလေးနဲ့ထောက်ပြမယ်နော်ဒီချေမြပြထားတဲ့နေရာလေးမှာကလေးတို့ရဲ့လက်ကလေးကိုစထောက်ထားလိုက်ပါအစင်သစ်ဖြစ်ပြီဆိုရင်ဒီချေနဲ့အတူတူဆွဲရအောင်နော်လက်ထောက်ထားတဲ့နေရာလေးကနေစပြီးတော့ဝိုင်ဝိုင်ကလေးဆွဲလာမယ်တစ်ချက်အဲ့နေရာလေးကပဲအောက်ကိုဝိုင်ဝိုင်ကလေးထပ်ဆွဲသွားတော့3 T H R E E 3အခုဒီချေတို့ကနံပါတ်3လေးကိုကလေးတို့ရဲ့လက်ချောင်းလေးနဲ့အသုံးပြုပြီးတော့ရေးဆွဲကြည့်ပြီးသွားပြီ။ဒါဆိုရင်နောက်တစ်ခါတော့ထပ်ပြီးတော့ရေးဆွဲကြည့်ရအောင်နော်။စတင်ရမယ့်နေရာလေးကိုကလေးတို့မှတ်မိမယ်ထင်တယ်။အစင်စစ်ဖြစ်ပြီးဆိုစဆွဲရအောင်။အပေါ်ကနေဝိုင်ဝိုင်ကလေးတစ်ချက်စဆွဲမယ်။ပြီးအောက်ကိုပဲဝိုင်ဝိုင်ကလေးထပ်ဆွဲချသွားမယ်။3 T H R E E 3တချေတို့ကနံပါတ်3လေးကိုစာအုပ်ပေါ်မှာကလေးတို့ရဲ့လက်ချောင်းလေးကိုအသုံးပြုပြီးတော့ရေးဆွဲကြည့်ပြီးသွားပြီဆိုတော့နောက်တစ်ခုကိုဆက်သွားကြရအောင်အခုတချေတို့ကနံပါတ်3လေးကိုကလေးတို့ရဲ့လက်ချောင်းလေးကိုအသုံးပြုပြီးတော့လေထဲမှာရေးဆွဲကြည့်မှာပဲဖြစ်တယ်ဘယ်လိုရေးဆွဲရမလဲဆိုတာကိုတချေကပြောပြပေးမယ်နော်ဆိုရင်စာဆွဲရအောင်အပေါ်ကနေဝိုင်ဝိုင်ကလေးဆွဲမယ်အခုတချက်ဆွဲမယ် 3နောက်တစ်ခါတော့ထပ်ပြီးတော့ရေးဆွဲကြည့်ရအောင်အစင်းစစ်ဖြစ်ပြီဆိုရင်စဆွဲရအောင်အပေါ်ကနေဝိုင်ဝိုင်ကလေးဆွဲမယ်အောက်ကလည်းဝိုင်ဝိုင်ကလေးဆွဲလိုက်တော့3အခုဒီချေတို့ကနံပါတ်3လေးကိုစအုပ်ပေါ်မှာရောလေထဲမှာရောရေးဆွဲလေးလာပြီးသွားပြီဆိုတော့နောက်သင်ခန်းစာလေးတစ်ခုကိုဆက်သွားကြရအောင်အခုလေ့လာမှာကနံပါတ်3ရေးတွက်ခြင်းနဲ့စာအုပ်ကလေးကိုကြည့်လိုက်ပါအောင်ကလေးတို့ရေဘာပုံလေးတွေတွေ့လဲဟုတ်တယ်မန်ကီလေးတွေနော်မန်ကီလေးတွေဘယ်နှကောင်ရှိလဲဆိုတော့ကိုဒီချင်းနဲ့အတူတူရေတွက်ကြည့်ရအောင်ကလေးတို့အစင်းသစ်ဖြစ်ပြီဆိုရင်စပြီးရေတွက်ကြရအောင်1 2 3မန်ကီလေးတွေဘယ်နှကောင်ရှိလဲကလေးတို့ရေဟုတ်တယ် 3 number 3 3 monkeyNumber 3 ဆိုတော့ monkey လေးရလဲ3 Number 3 3 monkey အခုဒီချေတို့က number 3လေးကို monkey လေးတွေနဲ့ရှင်တွဲပြီးတော့ရေတွက်ချင်းကိုလေ့လာပြီးသွားပြီဆိုတော့နောက်တစ်ခုကိုဆက်သွားကြရအောင်အခုလေ့လာမှာက number 3ရေတွက်ချင်းပဲဖြစ်တယ်ကွဒီချေတို့ကအရှိမ number 3လေးကိုအကောင်လေးတွေနဲ့ရှင်တွဲပြီးတော့လေ့လာပြီးသွားပြီဆိုတော့ဒီတစ်ခါဒီချက်ကနံပါတ်3လေးပြီးထားတယ်။ဒီဘက်မှာဒီချက်ကရှင်တွဲခြင်းပစ္စည်းကိုမပြတော့ဘူး။ကလေးတို့ကကလေးတို့ရဲ့ကြိုက်နှစ်သက်ရပစ္စည်းလေးတွေနဲ့နံပါတ်3ရေတွဲခြင်းကိုရှင်တွဲပြရမှာပဲဖြစ်တယ်ကွ။ကလေးတို့ရှိမှရှိတယ်လွယ်ကူတဲ့ပစ္စည်းလေးတွေကိုအသုံးပြုပြီးတော့နံပါတ်3ရေတွဲခြင်းကိုရှင်တွဲပြပါအောင်နော်။ဒီချေက1ကနေ5အထိကောက်လုပ်ထားမယ်ကောက်လုပ်ပြီးသွားပြီဆိုရင်ဒီချေနဲ့အတူတူမှန်မှန်ပြန်စစ်ကြည့်ရအောင်နော်အဲဆိုရင်ကလေးတို့အစင်သစ်ဖြစ်ပြီးဆိုရင်ဒီချေကစပြီးတော့ရေတွက်လိုက်တော့မယ် 1 2 3 4 5ဟုတ်ပြီခုဒီချေက5အထိရေတွက်ပြီးသွားပြီဆိုတော့ပုံလေးကိုကြည့်လိုက်ပါအောင်ကလေးတို့ရေဘာပုံလေးတွေ့လဲဟုတ်တယ်တိရွက်ကလေးတွေ leaf လေးတွေနော် leaf လေးတွေဘယ်နှခုရှိလဲဆိုတော့ဒီချင်းနဲ့အတူတူရေးတွဲကြည့်ရအောင် 1 2 3ဒီဘက်မှာဘာနံပါတ်လေးလဲကလေးတွေဟုတ်တယ် number 3အဲ့တော့ဒီချေကနံပါတ်3လေးကို leaf လေးဘယ်နှရွက်ယူထားလဲ3အဖြစ်မှန်လားကလေးတို့ရေဟုတ်တယ်အခုကလေးတို့ရဲ့အဖြစ်မှန်ကြည့်လိုက်ပါအောင်ဟုတ်ပြီကလေးတို့ကအရန်တော်တာပဲအခုဒီချေတို့ကနံပါတ်3လေးကိုဒီချေတို့ရဲ့ကိုပိုင်ပစ္စည်းလေးတွေနဲ့အသုံးပြုပြီးတော့ရေတွက်ခြင်းတွေကိုလေ့လာပြီးသွားပြီဆိုတော့နောက်သင်ခန်းစာလေးကိုဆက်သွားလိုက်ကြရအောင်နော်အခုလေ့လာမယ့်သင်ခန်းစာလေးကနံပါတ်3ကိုရှာယူဝိုင်းပါတဲ့ဒီသင်ခန်းစာလေးကစာမျက်နှာလေးမှာရှိတဲ့သင်ခန်းစာလေးပဲဖြစ်တယ်ကွဒီသင်ခန်းစာမှာနံပါတ်တွေအများကြီးပေးထားတယ်အဲဆိုရင်ဒီချက်တို့ကနံပါတ်3လေးကိုရှာပြီးတော့ဝိုင်းပေးကြရအောင်နော်ဒီချက်ကိုကလေးတို့ကဝိုင်းကိုပြီးတော့ရှာပေးရမယ်နော်အစစ်စစ်ဖြစ်ပြီဆိုရင်စလိုက်ကြရအောင်ဒါလေးကနံပါတ်3လေးလားမဟုတ်ဘူးဒီနံပါတ်လေးကရော
ဟုတ်တယ်ဟောရင်ဒီချေကဝိုင်းပြီးလိုက်ပြီနောက်နံပါတ်တစ်ခုကြည့်ပါအောင်ဒါလေးကနံပါတ်3လားမဟုတ်ဘူးเนาะဒီနံပါတ်လေးကကောမဟုတ်ဘူးဒီနံပါတ်လေးကရောကလေးတို့ရေမဟုတ်ဘူးနောက်တစ်ခုကိုကြည့်လိုက်ပါအောင်ဒါလေးကကောဟုတ်တယ်ဟောရင်ဒီချေကဘာလုပ်ပြရမှာလဲတော်လိုက်တာဝိုင်းပြီးလိုက်ရမှာနောက်တစ်ခုကိုကြည့်ပါအောင်ဒါလေးကနံပါတ်3လားမဟုတ်ဘူးဒီနံပါတ်လေးကရောမဟုတ်ဘူးเนาะဒီနံပါတ်လေးကရောကလေးတို့ရေမဟုတ်ဘူးဒီနံပါတ်လေးကရောမဟုတ်ဘူးအဲ့ဒါဆိုရင်ဒီချေတို့ကအပေါ်တလိုင်းလေးကိုနံပါတ်3လေးကြီးရှာပြီးတော့ဝိုင်းပြီးပြီးသွားပြီဒါပေမဲ့အောက်တလိုင်းလေးကကျန်နေသေးတယ်အကျန်နေတဲ့တလိုင်းလေးကိုဆက်ပြီးတော့ဝိုင်းပြီးကြပါဦးเนาะဆိုရင်ဒီချေကနောက်သင်ငန်းစာလေးတစ်ခုကိုဆက်သွားလိုက်တော့မယ်အခုလေ့လာမယ့်သင်ငန်းစာလေးကအဆက်များပေါ်ရင်ထည့်ပြီးရေးပါဆိုသင်ငန်းစာကိုဆက်လက်လေ့လာရအောင်ဒီသင်ခန်းစာမှာနံပါတ်3လေးကိုအဆက်ကလေးနဲ့ပေးထားတယ်ဒီအဆက်ကလေးတွေပေါ်ကနေနံပါတ်3လေးကိုထပ်ပြီးတော့ရေးပြရမှာပဲဖြစ်တယ်ကွဘယ်လိုရေးရမလဲဆိုတာကိုဒီချေကရေးရင်းနဲ့ပြောပြပေးမယ်နော်စာအုပ်ကလေးကိုလိုက်ကြည့်လိုက်ပါအောင်ကလေးရေးနံပါတ်3လေးကိုစာရေးမယ်ဆိုအဆက်ကလေးတွေပေါ်ကနေ1နဲ့နောက်တစ်ချက် y မယ် 3 အဆက်ကလေးတွေပေါ်ကနေထပ်ပြီးတော့တစ်ချက် y မယ်နောက်တစ်ချက် y y ကလေးဆွဲမယ် 33 ဆက်ကလေးပေါ်နေထပ်ပြီးတော့ဆွဲလာမယ်တစ်ချက်ဝိုင်းမယ်တစ်ချက်ဝိုင်းဝိုင်းကလေးဆွဲမယ်3 3ပေါ်ကနေထပ်ပြီးတော့ဝိုင်းဝိုင်းကလေးတစ်ချက်ဆွဲမယ်အခုတစ်ချက်ဆွဲမယ်3ပေါ်ကနေဝိုင်းပြီးတော့ဆွဲချလာမယ်တစ်ချက်နောက်တစ်ချက်ဆွဲမယ် 3ဟုတ်ပြီအခုဒီချေကနံပါတ်3လေးတွေကိုအပေါ်တလိုင်းမှာရေးရင်းနဲ့ပြောပြပေးသွားပြီဆိုတော့အွန်လိုင်းလေးတွေကကျန်နေသေးတယ်ကွကျန်နေတဲ့ line ကိုကလေးတို့ကထပ်ပြီးတော့ရေးပေးကြပါအောင်เนาะအဲဆိုရင်ဒီချေကနောက်သင်ခန်းစာလေးတစ်ခုကိုဆက်သွားလိုက်တော့မယ်အခုလေ့လာမယ့်သင်ခန်းစာလေးကစာမျက်နှာလေးမှာရှိတဲ့ပိညာကိုရေးပါဆိုတဲ့သင်ခန်းစာကိုဆက်လက်လေ့လာရအောင်ဒီသင်ခန်းစာမှာမြင်းချောင်းလေးတွေပေးထားတယ်ဒီမြင်းချောင်းလေးတွေကိုလေးချောင်းမြင်းလို့ခေါ်ရယ်เนาะလေးချောင်းမြင့်နဲ့မှာနံပါတ်3လေးတွေကိုရေးပြရမှာပဲဖြစ်တယ်။ဘလို့ရေးရမလဲဆိုတာကိုအပေါ်တလိုင်းမှာရေးနေကလေးတွေကိုပြောပြပေးမယ်နော်။ဆောက်ကလေးကိုလိုက်ကြည့်လိုက်ပါအောင်ကလေးတို့ရေးနံပါတ်3လေးကိုစရင်အပေါ်အနီရောင်လိုင်းလေးကနေတစ်ချက်ထိဆွဲလာမယ်။နောက်တစ်ချက်ထပ်ပြီးတော့ wide wide ကလေးထပ်ဆွဲမယ်။3တစ်ချက်ဆွဲလာမယ်။နောက်တစ်ချက်ဆွဲလာမယ်။3ဒီချက်ကမြင်းလေးနှစ်ချောင်းအတွင်းထဲမှာပဲ3လေးကိုရေးပေးထားတယ်เนาะတစ်ချက်ဆွဲမယ်နှစ်ချက်ဆွဲမယ်3တစ်ချက်နှစ်ချက် 3တစ်ချက်နှစ်ချက် 3ဟုတ်ပြီအခုဒီချက်ကနံပါတ်3လေးတွေကိုအပေါ်တလိုင်းမှာရေးပြီးတော့ပြောပြပြီးသွားပြီဆိုတော့အောက်တလိုင်းလေးကကျန်နေသေးတယ်ကွကျန်တဲ့တလိုင်းကိုကလေးတို့ကဆက်ပြီးတော့ရေးပြရမယ်နော်အဆိုရင်ဒီချေကနောက်သင်္ကန်းစာလေးတစ်ခုကိုဆက်သွားလိုက်မယ်အခုလေ့လာမယ့်သင်္ကန်းစာလေးကစာမျက်နှာ၄ရဲ့နောက်ကျောဘက်မှာရှိတဲ့ဇာတ်ကွက်ထဲတွင်ကိညာကိုထပ်မံလေ့ကျင့်ပါဆိုတဲ့သင်္ကန်းစာကိုဆက်လက်လေ့လာရအောင်ဒီသင်္ကန်းစာမှာဇာတ်ကွက်နဲ့လေ့ကျောင်းမြင့်တွေပေးထားတယ်ဇာခွက်နဲ့လေးချောင်းမြင်းနဲ့မှာဒီချေတို့ကနံပါတ်3လေးတွေကိုထပ်မံပြီးတော့လေ့ကျင့်ပေးရမှာပဲဖြစ်တယ်။တော့ကလေးတို့ရဲ့နံပါတ်3လေးတွေပုံမူလှပပြီးတော့ရင်းနှီးလေးတွေကျွမ်းကျင်လာအောင်လို့ဇာခွက်ထဲမှာထပ်မံပြီးတော့လေ့ကျင့်ပေးကြပါအောင်နော်။ဒီကနေ့ဒီချေ Aster ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒီချေ Aster နဲ့သူသင်ခန်းစာများကိုလေ့လာရင်းနဲ့ကလေးတို့ပျော်ရွှင်နိုင်ကြပါစေ။နောက်သင်ခန်းစာမှာဒီချေနဲ့သူပြန်တွေ့ကြမယ်နော်။တတ်တာ။